အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ထလင်းဘလော့ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ပြောပြပေးသွားမယ့်အကြောင်းလေးကတော့ကျွန်တော်တို့ဂိမ်းဆော့ပြီးပတ်စံရှာခြင်းတဲ့တွေအတွက်ဒီနေ့မှာတော့ကျွန်တော်အရင်နေ့ကတင်ပေးတဲ့ဂိမ်းလေးနဲ့ပုံစံတူတဲ့ဂိမ်းလေးတစ်ဂိမ်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီဂိမ်းရဲ့အားသက်ချက်ကတော့ကျွန်တော်တို့အရင်နေ့ကဂိမ်းထဲကျွန်တော်တို့ဆော့တာပို့ပြီးလွယ်တယ်ပြီးတော့ကျွန်တော်တို့ဒေါ်လာရတာလည်းပို့ပြီးမြန်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့ပထမဆုံးဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ Play Store ကိုသွားပါမယ် Play Store ကိုသွားပြီးရင်ကျွန်တော်တို့ဒီရမှာ GMMB ဆိုပြီးကျွန်တော်တို့ရိုက်ရှာလိုက်ပါတော့ရိုက်ရှာလိုက်လို့ရှိရင်ကျွန်တော်တို့ okay ဒီလိုမျိုးလေးကျွန်တော်ရိုက်ရှာလိုက်ပါတော့ရိုက်ရှာလိုက်လို့ရှိရင်ကျွန်တော်တို့ဒီကောင်လေးကြားလာပါမယ်ဒီဂိမ်းလေးပေါ့နော်ကျွန်တော်တို့ဒီပြပြသွားမှာတော့ဒီဂိမ်းလေးဖြစ်ပါတယ်ဘယ်တော့မိတ်ဆွေကဒီဂိမ်းကိုကျွန်တော်တို့ Play Store မှာပေါ့နော်ရိုက်ရှာလို့မရဘူးဆိုရင်ကျွန်တော်တို့ဒီ browser ဖြစ်ဖြစ် Chrome နဲ့ဖြစ်ဖြစ်ကျွန်တော်ရိုက်ရှာလို့ရတယ်နောက်တစ်နည်းကကျွန်တော်ရဲ့အခု video ရဲ့ description မှာလည်းကျွန်တော် link ရှာပေးထားမှာဖြစ်ပါတယ်ပြီးတော့ကျွန်တော်ရဲ့ Telegram channel နဲ့မှာလည်းကျွန်တော်ဒီဂိမ်းလေးကိုကျွန်တော် share ပေးထားပါမယ်ရလို့မိတ်ဆွေအနေနဲ့ဒီကနေပြီးတော့မှ Play Store ကနေပြီးတော့ download မရခဲ့ဘူးဆိုရင်တော့ကျွန်တော်ရဲ့ Telegram channel မှာလည်းလာပြီးတော့ download ရပါတယ်โอเคဒါဆိုရင်ကျွန်တော်ကတော့ဒီဂိမ်းက download ပြီးသားဖြစ်တဲ့အတွက်ကျွန်တော်ကတော့မ download ဘူးเนาะโอเคဒါဆိုရင်ကျွန်တော်ဒီကောင်ကို clear data လုပ်လိုက်ပါမယ်ကျွန်တော်တို့ account ဖွင့်တာတော့ကျွန်တော်မနေ့ကကျွန်တော်တင်ပေးထားတဲ့ video တွေအတိုင်းပဲ account ဖွင့်တာတော့ကျွန်တော်အဲ့တိုင်းလေးပဲပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့Google နဲ့ဖွင့်ပါလားကျွန်တော် Facebook နဲ့ဖွင့်ပါလားဆိုပြီးတော့သူကတော့ကျွန်တော်ပြောထားတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ Google နဲ့ပဲကျွန်တော်ဝင်လိုက်ပါမယ်โอเคဒါဆိုရင်ကျွန်တော် account ရှိပြီးသားဖြစ်တဲ့အတွက် account ရှိပြီးသားကျွန်တော်ဒီ Gmail တစ်ခုနဲ့ကျွန်တော်ပြန်ဝင်လိုက်တယ်ပေါ့နော်လောလောဆယ်တော့ကျွန်တော်မှာဒီမှာဆိုရင်$3ရှိရပေါ့နော်$3ရှိတယ်ကျွန်တော်မှာပြီးတော့ဒီ ticket ကကျွန်တော်မှာ$400ကျော်ရှိရပေါ့နော်ဒီကောင်ကျွန်တော်မနေ့ကဂိမ်းနဲ့စာရင်ကျွန်တော်ဆော့လို့ရတဲ့ဂိမ်းတွေကလည်းတအားများတယ်ပေါ့နော်တအားများတယ်ပြီးတော့ကျွန်တော်တို့ဒီခုနကမနေ့ကဂိမ်းထဲလည်းကျွန်တော်လွယ်တယ်ပေါ့နော်လွယ်တယ်ကျွန်တော်တို့ဒီအောက်မှာဆိုရင်ကျွန်တော်ဒီမှာ spin ပါတယ် play ပါတယ်ပြီးတော့ price ပါတယ် dash over ပါတယ်ပြီးတော့ဒီပတ်စံထုတ်လို့ရတယ် window နေရာပါတယ်ပေါ့နော်ကျွန်တော်တို့ပတ်စံထုတ်တာကတော့ကျွန်တော်မနေ့ကပြောခဲ့တဲ့ဂိမ်းလိုပဲကျွန်တော်တို့$10ပြည့်မှာထုတ်လို့ရမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဒီမှာ price ပေါ့နော် price ရှိတယ် price ကကျွန်တော်ဗာလဲဆိုရင်ကျွန်တော်တို့ကဒီကျွန်တော် ticket တွေနဲ့ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကဘာလုပ်ရလဲဆိုရင်ဒါချီချိုးတဲ့ပုံစံမျိုးလေးပေါ့နော်ဒီတိုင်းမှာပေါ့နော်ဒီမှာကဘာလဲဆိုရင်ကျွန်တော်တို့ ticket အများကြီးစုရပါပေါ့နော်စုပြီးတော့ဒီမှာဆိုရင်ဒီ$ကိုကျွန်တော်တို့ယူရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမှာဆိုရင် view ရေးလိုက်ကျွန်တော်ကြည့်ပြီးမှာပေါ့နော်ဒီမှာဆိုရင်ကိုယ့်ရဲ့အဆင့်ကဘယ်လောက်လဲဆိုတာကျွန်တော်တို့အရင်ဆုံးကြည့်အောင်ဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့အဆင့်က1 to 3ဝင်နေတယ်ဆိုရင်တော့ကျွန်တော်တို့ကပထမနေရာအတွက်$3ရမှာဖြစ်ပါတယ်ဒုတိယနေရာတော့ကတော့$2.50ရမယ်တတိယနေရာတော့ကတော့ကျွန်တော်တို့$2ပေါ့နော်အဲ့မှာကျွန်တော်တို့၄ယောက်မြောက်ဆိုရင်တော့ကျွန်တော်တို့1.50ဒီလိုမျိုးနဲ့ကျွန်တော်တို့$ကျွန်တော်တို့ပေးထားတာပေါ့နော်$ကကျွန်တော်တို့ကဘယ်နှစ်ယောက်ထိပေးထားတယ်ဆိုရင်သူအယောက်50ပေါ့နော်အယောက်50ဒီလိုသူ$ပေးထားတယ်မိတ်ဆွေကဒီအယောက်50ကိုဝင်အောင်ဆော့မယ်ဆိုရင်ကျွန်တော်တို့က$ပေါ့နော်ဒီသူပေးထားတဲ့ level လိုက်$ရမှာဖြစ်ပါတယ်သူကဒီမှာဆိုရင် close 21 hour ဆိုတော့သူကတစ်ပတ်ကိုတစ်ချိန်ပုံစံမျိုးပေါ့နော်တစ်ပတ်တစ်ချိန်ပုံစံမျိုးနဲ့သူကပေးထားရပါတော့โอเคသူကတစ်ပတ်တစ်ချိန်တော့မဟုတ်ဘူးပေါ့နော်ဒီမှာဆိုရင်24 hour ကောက်ဆိုကျွန်တော်24နာရီတစ်ချိန်ပေါ့နော်သူကဒီကောင်ကကျွန်တော်ပေးတာအဲ့တော့မိတ်ဆွေက24နာရီပြည့်မှာဒီ level 50တဲကိုကျွန်တော်တို့ဝင်အောင်ဆော့နိုင်ကြလို့ရှိရင်ဘာရမလဲဆိုရင်သူသက်ဆိုင်ရာသတ်မှတ်ပေးထားတဲ့ level လိုက်ပေါ့နော်ကျွန်တော်တို့က$ရမှာဖြစ်ပါတယ်ပြီးတော့ဒါကတော့ကျွန်တော်တို့အောက်မှာပါလဲဆိုရင်မနေ့ကဂိမ်းမှာကတော့ကျွန်တော် ticket တွေနဲ့ပေါ့နော်ဒီလိုမျိုး$တွေကိုကျွန်တော်တို့ကထီထိုးသလိုမျိုးထိုးရပါပေါ့နော်ဒီနေ့ဒီဂိမ်းမှာကြတော့သူကကျွန်တော်တို့ဒီ ticket တွေကိုသုံးကြမလို့ပေါ့နော်ဒီမှာဆိုရင်သူ ADS တွေကြည့်ပေးရတယ်ပေါ့နော်ကြော်ညာတွေကြည့်ပေးပြီးတော့ကျွန်တော်တို့ကခုနလိုမျိုးထီထိုးရမှာဖြစ်ပါတယ်ဒီလိုကကျွန်တော်ဒီမှာ spin ပေါ့နော် spin ရှိတယ် spin ကကြတော့ကျွန်တော်မနေ့က spin နဲ့ပုံစံအတူတူပဲပေါ့နော်ပုံစံအတူတူပဲဒီမှာဆိုရင်ကျွန်တော်တို့က free spin နှစ်ကြိမ်ပေးထားရပေါ့နော်โอเคဒီကောင်မှလည်းကျွန်တော်တို့ကဗာလဲဆိုရင်ကျွန်တော် spin လှည့်ဖို့အတွက်ခုနလိုမျိုးမနေ့ကလိုမျိုး ticket တွေကျွန်တော်တို့ဒီနေ့မှတော့မသုံးရဘူးပေါ့နော်မသုံးရဘူးသူကဗာလဲဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ကြော်ညာကြည့်ပေးရတယ်ကြော်ညာကြည့်ပေးပြီးတော့ကျွန်တော်တို့ကဗာလဲဆိုရင် ticket တွေယူရတာဖြစ်ပါတယ်သူကကြော်ညာတစ်ခါကြည့်လို့ရှိရင်ကျွန်တော်တို့ကဒီ spin လှည့်ဖို့အတွက်နှစ်ကြိမ်ရပါတယ်
မနေ့ကိန်းနဲ့စာရင်တော့ဒီကိန်းကကျွန်တော်တို့ပို့ပြီးတော့ပေးတယ်ပေါ့နော်ပို့ပြီးတော့ပေးတယ်ဆော့ရတာလေမနေ့ကတည်းကကျွန်တော်တို့ function တွေပုံများပေါ့နော်မနေ့ကကျွန်တော်တင်ပေးတဲ့ကိန်းထက်ကိုဆော့လို့ရတဲ့ဒီကိန်းတွေပေါ့နော်တအားများပါတယ်ပြီးဒါဆိုရင်ကျွန်တော်တို့ဒီမှာ spin လှည့်လိုက်အောင်ပေါ့နော်โอเคနောက်တစ်ခုကဘာလဲဆိုပြီးရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာ 1.58 ဆိုပြီးကျွန်တော်ပေါ်နေရလေးရှိတယ်ပေါ့နော်အဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့ခုန coin တွေရလို့ရှိရင်အဲ့ coin ပိုရတဲ့ coin ရဲ့ကျွန်တော်တို့ 1.5 နဲ့မြောက်လိုက်လို့ရှိရင်တစားခွဲပေါ့နော်ကျွန်တော်တို့ပို့ပြီးရတယ်ပြောမှဆိုရင်မိတ်ဆွေ100ပဲticket 100ပဲရလိုက်တယ်ဆိုရင်ဒီ 1.5A ကြောင့်မိတ်ဆွေက ticket တစ်ခါ250ရတယ်နောက်ထပ်150အပိုရလိုက်တာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ရှိတယ်ဒီကောင်ကျွန်တော်ဗာလဲဆိုရင် level အလိုက်ကျွန်တော်တို့ရဲ့ခုန ticket ရဲ့တန်ဖိုးကကျွန်တော်တို့များလာတာပေါ့နော်လက်ရှိကျွန်တော်က level 5ဖြစ်တဲ့အတွက် level 5မှာပေးထားတဲ့ level 5မှာဆိုရင်ကျွန်တော်ဘယ်လောက်ပေးရတယ်ဆိုရင်ဒီမှာ 1.5 ရတယ်ဒါလို့ level 6ကိုကျွန်တော်ရောက်သွားမယ်ဆိုရင် 1.6 ကျွန်တော်တို့က ticket ရဲ့တန်ဖိုးကတိုးလာမယ် level 7ဆိုရင် 1.7 level 8ဆိုရင် 1.8 ပေါ့နော်အဲ့လိုမျိုးပဲဒီမှာအောက်မှာ level အလိုက်ကျွန်တော်တို့က ticket ကအများကြီးရပါတော့မိတ်ဆွေ level အမြင့်ရောက်သွားလေဒီမှာရလာတဲ့ ticket တန်ဖိုးကအများကြီးပဲဖြစ်လေပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကသူ့ရဲ့ level 50ပေါ့နော် level 50မှာဆိုရင် ticket ရဲ့တန်ဖိုးကခုနလိုမျိုး 6.8 ပေါ့နော်6စာတွေကျွန်တော်တို့တိုးလာတယ်ပြောတဲ့မိတ်ဆွေက ticket 100ပဲရတယ်ဆိုရင်6စာဆိုရင် ticket 600ကျွန်တော်တို့တစ်ခါဆော့နေရအောင်ပေါ့နော်ဒါကတော့ခုနလိုမျိုးမိတ်ဆွေများများဆော့သွားမယ်ဆိုရင်ဒီ ticket တွေကတော့ဒီယူဖို့မခဲရင်ဘူးပေါ့နော်โอเคဒါဆိုရင်ဒီဘက်မှာကျွန်တော် play ပေါ့နော် play မှာဆိုရင်တော့ဒီမှာဆိုရင် gain တွေဆော့ရပါပေါ့နော် gain တွေဆော့ပြီးတော့ကျွန်တော်တို့အများကြီးလို့ရတယ်ဒီမှာဆိုရင်20 second ပေါ့နော် second 20ကျွန်တော်တို့ကမသိအောင်ဆော့တာနဲ့ဘယ်လောက်ရမလဲဆိုရင်ဒီ ticket 120ရမှာပေါ့နော်ပြီးတော့ဒီကောင်မှာဆိုရင် point score point ကျွန်တော်18ရတာနဲ့ဒီမှာ85ရမှာပေါ့နော်ဒါကတော့ဆော့တာကတော့ဒီ gain ဆော့တဲ့ skill ပေါ်မူတည်ရပေါ့နော် gain ဆော့တာကျွန်တော်တို့ကခုနလိုမျိုးကျွမ်းတဲ့လူတွေဆိုတော့ဒါခဏလေးနဲ့ကျွန်တော်တို့ ticket တွေရမှာဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့ကဘာလဲဆိုရင်20 second ကျွန်တော်တို့ကခုနโอเคသူ20 second ဘာလဲဆိုရင်20 second အထိကျွန်တော်တို့ကမတိအောင်ဆော့နိုင်လို့ရှိရင်သူကကျွန်တော်တို့ခုနသူတတ်မှတ်ထားတယ်ပေါ့နော် point ရမှာဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့ဒီဒါဆိုရင်ကျွန်တော်ပြန်ထွက်လိုက်မှာပေါ့နော်โอเคဒီအပေါ်မှာတင်းလို့ပြောဆိုလဲရှိရပေါ့နော်ဒါကကျတော့လေကျွန်တော်တို့လည်းမျိုးဒီ coin ရလာတဲ့ညာကျွန်တော် debit coin အနေနဲ့ကျွန်တော် coin 60သူ coin 120ရအောင်ကျွန်တော်တို့ကြော်ညာကြည့်ပြီးယူလို့ရတယ်ပေါ့နော်ဒါကကျတော့ခုနကျွန်တော်ပြောခဲ့တဲ့ဟုတ်တာပါโอเคဒီ game ကဘာလဲဆိုရင်မနေ့က game တဲ့ကျွန်တော်တို့လွယ်တယ်ပေါ့နော်ဒီမှာဆိုရင် ticket တွေကကျွန်တော်တို့ကဒီကောင်တွေနဲ့ကျွန်တော်ရနိုင်တယ်ပေါ့နော်ဒီမှာဆိုရင်အများကြီးပဲပေါ့နော်ကျွန်တော်တို့ခုနလိုမျိုးပို့ဆော့ရင်ဆော့တဲ့လောက်ကျွန်တော်တို့ ticket ကရလာမှာဖြစ်ပါတယ်ခုနလိုမျိုးပတ်စံထုတ်ရင်တော့ကျွန်တော်တို့$10ပြည့်မှထုတ်လို့ရမှာဖြစ်ပါတယ်$10ပြည့်သွားပြီဆိုရင်ကျွန်တော်တို့ကဘာလဲဆိုရင်ဒီ amount ဒီ win job ဆိုတဲ့ဟုတ်တယ်တွေကကျွန်တော်တို့အယောင်ပြောင်းသွားမှာဖြစ်ပါတယ်အဲ့ချိန်ကျရင်ကိုယ့်ရဲ့ PayPal account တွေကိုကျွန်တော်တို့ကထုတ်လိုက်လို့ရှင်းရပါပြီဒီကိန်းကကျွန်တော်မနေ့ကကိန်းနဲ့ပုံစံပြဖြစ်တဲ့အတွက်ကျွန်တော်ဒါဒီလောက်ပြောပြလိုက်ရင်ဒီ ဆော့တဲ့လူတွေနဲ့ပေါ့နော်အဆင်ပြေမှာထင်ပါတယ်တကယ်လို့ဒီလိုမျိုးဗီဒီယိုတွေကိုကြိုက်နေတဲ့ဆိုရင်လည်းကျွန်တော် YouTube channel လေးကို like subscribe လုပ်ပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်